ပြည်ရှာကဟောင်ကောင်ကိုတရုတ်ထံပြန်လည်လွှဲပြောင်းပေးခဲ့တဲ့အနည်း20ပြည့်နှစ်ပတ်လည်အခမ်းအနားကိုတက်ရောက်ဖို့တရုတ်သမ္မတရှီကျင်းပင်ဟာဇွန်လ29ရက်နေ့ကဟောင်ကောင်ကိုဆက်ရောက်လာခဲ့ပါတယ်။သမ္မတရှီကျင်းပင်ရောက်ရှိလာခြင်းကြောင့်နိုင်ငံရေးအရသဘောထားကွဲနေတဲ့ဟောင်ကောင်မှာကန့်ကွက်တာတွေဖြစ်ခဲ့ပြီးနောက်ထိပ်တန်းဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူတွေဟာအချုပ်ခန်းထဲရောက်နေကြရလို့သိရပါတယ်။2013မှာတရုတ်သမ္မတဖြစ်လာခဲ့ပြီးနောက်၃ရက်အကြာအခုအလဲပတ်ခီးဟာရှီရဲ့ပထမဦးဆုံးဟောင်ကောင်ခီးဖြစ်ပြီးကိုပိုင်အုပ်ချုပ်ခွင့်တဝက်ပေးရထားတဲ့ဟောင်ကောင်ရဲ့လွတ်လပ်မှုတွေကိုတရုတ်ကချင်းချောက်လာမှာကိုစိုးရိမ်မှုတွေကြီးထွားလာချိန်မှာအလဲပတ်ရောက်ရှိလာခဲ့ရတယ်လည်းဖြစ်ပါတယ်။ချီချင်းမင်တဲခုမဲဟိုတယ်နဲ့မလန်းမကန်းမှာရှိပြီးနှစ်ပတ်လည်အခမ်းအနားပွဲတချို့ကိုပါပြုလုပ်သွားဖို့ရှိတဲ့ Convention Center အပြင်ဘက်မှာကန့်ကွက်တာတွေပြုလုပ်ခဲ့ကြပြီးနောက်ဂျူရှူဟာနဲ့လူငယ်လွတ်တော်အမတ်နသန်လော်တို့အပါအဝင်နာမည်ကြီးဒီမိုကရေစီအရေးလှုပ်ရှားသူတွေကိုအများပြည်သူအနှောက်အယှက်ပေးမှုနဲ့ဇွန်လ28ရက်နေ့ညမှာဖမ်းဆီးခဲ့ကြရတယ်လို့သိရပါတယ်။ဇွန်လ29ရက်နေ့မနက်ထီအဲ့ဒီတက်ကြွလှုပ်ရှားသူ20ကျော်ကိုချုံနောင်ထားဆဲဖြစ်ပြီးသူတို့ကိုထောက်ခံသူတွေဟာလည်းရဲစခန်းရှိမှလာရောက်စုယုံနေခဲ့ကြပါတယ်။ဂျိုရှူအာဝန်နဲ့နသန်လော်တို့လူမျိုးတွေလမ်းပေါ်တက်ဆန္ဒပြကြမှာကိုသူတို့ကတားဆီးကြတာဖြစ်ပါတယ်လို့ရဲစခန်းပြင်ပမှာစောင့်ဆိုင်နေကြတဲ့အားပေးထောက်ခံသူတွေထဲမှာတဦးပါဝင်ဖြစ်တဲ့တက်ကြွလှုပ်ရှားသူဒီရက်လမ်းကပြောပါတယ်။လက်ရှိအချိန်မှာတော့ရှီရဲ့လုံခြုံရေးအတွက်ရဲတွေဟာ Convention Center ပတ်ဝန်းကျင်မှာရေတွေဖြည့်ထားတဲ့အကာအရန်အတားအဆီးတွေချထားတယ်လို့သိရပါတယ်။